ဟုတ်ကဲ့ digital pro ပါကျွန်တော်ပြပြပေးမှာ boat way ပါ boat way ကတော့ UFVPN လေးခံပြီး download ဆွဲပါတယ်ကောင်းလေးသုံးမယ်ဆို UFVPN လေးခံပြီးသုံးရမှာဖြစ်ပါတယ်ကျွန်တော်ဒီမှာပြောချင်တာဒီကောင်းလေးကပတ်စံလုံးဝမိုက်ပါတယ်ရတာဘာမှလုံးဆရာမလို့ပဲရပါအပေါ်ကတော့ point ဖြစ်ပါတယ်အောက်ကတော့ USD ဖြစ်ပါတယ်ဘာလို့ဒီကောင်ဘာမှလုံးဆရာမလို့လဲကျွန်တော် play နှိပ်ပြီးတော့လေစထွက်ပြီးဆိုတာနဲ့ကျွန်တော်တို့ပတ်စံဝင်ပြစ်ထားလို့ရပါပြီဒီမှာတော့ invite လုပ်တဲ့ link မှာလူပုံလေးကိုနှိပ်လိုက်ပါတယ်ဒီက invite လုပ်တယ်ဆိုရင်တော့ပတ်စံများများပို့ရပါတယ်ကျွန်တော်တို့ဒီထက်ကနေပြီးတော့ invite လုပ်လို့မလုပ်လို့ပတ်စံရမှာဖြစ်ပါတယ်ဒီကောင်လေးကလူကြီးရောလူငယ်ရောတောင်းလို့ရပါတယ်ကျွန်တော်တို့ကဘာမှလုပ်ဆရာမလိုပါဘူး play နှိပ်ပြီးတော့လေထွက်ထားရုံနဲ့ပတ်စံရမှာဖြစ်ပါတယ်ဒါဆိုအသုံးပြုနည်းလေးချက်ကြည့်လိုက်ရအောင်ဒါဆို play လေးနှိပ်မယ်ကျွန်တော်တို့က play ကိုနှိပ်မယ်ဆိုရင်ကြော်ညာလေးတက်လာမယ်ကြော်ညာလေးပြီးဒီလိုရောက်သွားမယ်ဒီမှာဆိုရင်အပေါ်တောင်းမှာကျွန်တော် point 18000ကျော်ရှိရအောက်ကတော့ USD ဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့အောက်မှာအတန်းလေးတွေ့ရမှာဖြစ်ပါတယ်အတန်းလေးကကျွန်တော်တို့အစုံနီးတက်သွားရဲဆိုလေထွက်တာရက်သွားပါပြီဒီအောက်မှာတော့မိနစ်ပါဒါဆိုကျွန်တော်ပတ်စံရနေတာဖြစ်ပါတယ်အတန်းလေးကများလို့လေဘေးကများလို့ပတ်စံရကျန်းပါတယ်တစ်ခေါက်လည်းပတ်စံပေးရအရန်ကျန်းတာဖြစ်ပါတယ်ဒီမှာဆိုကျွန်တော်တို့ပေါက်ပုံလေးကိုနှိပ်ပြီးရင် withdraw တွေကိုကြည့်မယ် withdraw မှာတစ်ခုပြောချင်တာမြန်မာနဲ့နှိပ်ပြီးတော့လုံးဝမထုတ်ပါနဲ့ငွေမဝင်ပါဘူးဒီမှာ minus ပါမယ် 2 money ပါမယ် PayPal ပါမယ်လုံးဝအဆင်ပြေပါတယ်ထုတ်ရတာဒီမှာကျွန်တော်တို့ဒီမှာမြန်မာဖြစ်နေကျွန်တော်ဘာလုပ်ရမလဲဆိုရင်ဂျပန်လေးပြောင်းရမယ်တကယ်လို့တချို့က United States ပြောင်းပြီးလဲထုတ်လို့ရပါတယ်ဂျပန်ပြောင်းပြီးလဲထုတ်လို့ရပါတယ်ကျွန်တော်ကတော့ဂျပန်လေးပြောင်းလိုက်ပါတယ်ဒီမှာဆို PayPal ပါသေးပါเนาะ PayPal နဲ့ထုတ်လို့ရပါတယ်တကယ်လို့ PayPal ကောက်တွေမရှိရင်လည်းကျွန်တော်ရှိမှလာဖွင့်လို့ရပါတယ်ဒီကောင်လေးကပြစ်ထားတာနဲ့ကျွန်တော်ပတ်စံဝင်တာဖြစ်တယ်လုံးဝအဆင်ပြေပါတယ်အားလုံးအဆင်ပြေပါသေးပတ်စံထုံနည်းလည်း YouTube မှာတင်ပေးပါမယ်